မမီနယ်ကြိုက်တဲ့မြို့နယ်မှာပြန်ကြိုက်နေလူစားရန်ဦးစီးဌာနနဲ့အခြေခံပညာဦးစီးဌာနတို့ပူးပေါင်းပြီးတော့ကျောင်းသားကျောင်းသူများအလားငါးတန်းပြည်ဆောင်စီရန်နဲ့အသိဉာဏ်ဗဟုသုတတိုးပွားစီရန်လူငါစကားပိုင်းကိုစက်တင်ဘာလ9ရက်နေ့ကအမတ်တစ်အခြေခံပညာအထက်တန်းကျောင်းမှာကျင်းပပြုလုပ်ခဲ့ပါတယ်။ရှေ့ဦးစွာစာပေချစ်သူများအသင်းဘုကလအဖွဲ့မှအဖွဲ့ဝင်ဦးတင်တွေကျောင်းဆရာမကြီးဓမင်းမြွေတို့ကအမစကားပြောကြားပြီးပြန်ကြိုက်နေပြည်ဆောင်စီရန်ဦးစီးဌာနမှဦးစီးရရှိကြားကြားနာမကကျောင်းသားကျောင်းသူများဗလာငါတန်းပြည်ဆောင်ရန်နဲ့အသိဉာဏ်ဖွင့်ပြသူများပြည့်စည်ရန်ပြင်ပစာအုပ်စာပေများကိုလည်းဖတ်ရှုကြရန်ဆွေးနွေးပြကြခဲ့ပါတယ်။ဆက်လိုက်ရေစကားဝိုင်းကိုကျင်းပရာအထက်ကတင်မှကျောင်းသားကျောင်းသူလေးဦးတို့ကလူငယ်နဲ့အထက်တန်းစားစိတ်ဓာတ်လူငယ်တွေလူရွယ်ချွန်းလူရွယ်မှုများဖြစ်စေဖို့လူပြည့်ကျွန်းနာမည်စိတ်ဓာတ်စိတ်မြတ်များလူငယ်နဲ့အမြင်မှုစားတဲ့ကောင်းခြင်းတွေကိုတို့တို့ဖတ်ရှုလေ့လာထားကြတာတွေသူတို့ရဲ့တွေးခေါ်တွေကိုကြည်ကြဲပြပြပြဝေဆွေးနွေးခဲ့ကြပါတယ်။ဒီစကားဝိုင်းတွင်ပါဝင်ဆင်းရဲခဲ့တဲ့ကျောင်းသူတို့ကသူဆင်းရဲခဲ့တဲ့အကြောင်းအရာနဲ့ပတ်သက်ပြီးအခုလိုပြောကြားပေးခဲ့ပါတယ်။ဒီနေ့ကျမပြောခဲ့တဲ့အကြောင်းအရာလေးကတော့လူငယ်နဲ့ချက်တန်းစားစိတ်ဓာတ်ဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါရဲ့ရှင်။ဒီအကြောင်းအရာလေးကိုပြောဆိုရတဲ့ဒီကရည်ရွယ်ချက်ပေါ့နော်။အကြောင်းရင်းလာကတော့ဒီအချက်တန်းစားစိတ်ဓာတ်ဆိုတာကိုလူငယ်တွေကိုသိစေခြင်းနဲ့အချက်တန်းစားစိတ်ဓာတ်ရှိတဲ့သူတွေကဘယ်လိုပြုမှုရဲ့နေထိုင်ရဲ့ပြောဆိုရဲဆိုတဲ့အရာလေးတွေကိုသိရှိပြီးတော့လူငယ်တွေအနေနဲ့အတူယူမယ်၊ကျင့်ကြံမယ်၊အချက်တန်းစားစိတ်ဓာတ်ပိုင်ရှင်တွေဖြစ်အောင်ကြိုးစားကြစေခြင်းနဲ့အတွက်ကြောင့်ဖြစ်ပါရဲ့။ခုနကပြောခဲ့တဲ့အတိုင်းပါပဲ။အချက်တန်းစားစိတ်ဓာတ်ဆိုတာလူကြီးလူငယ်ခွဲခြားတာမှုမရှိတဲ့အတွက်ကြောင့်လူငယ်တွေအနေနဲ့လည်းအချက်တန်းစားစိတ်ဓာတ်ပိုင်ရှင်တွေဖြစ်ဖို့ထိုက်တန်ပါရဲ့ဖြစ်အောင်လည်းကြိုးစားစေခြင်းပါရဲ့။လူလောကမှာဒါစိတ်ကောင်းရှိရဲ့လူတွေဆိုတာချက်အသက်တမ်းကြရဲ့အသက်တမ်းစားစိတ်သက်ရှိရဲ့လူတွေကနေရာကောင်းတနေရာကိုရရှိနိုင်မယ်လို့မျှော်လင့်ပါရဲ့ရှင်။ဆက်လက်ရေးကျောင်းသူတို့ကလည်းအခုလိုပဲဆွေးနွေးပေးခဲ့ပါတယ်။ကျမဒီနေ့ဆွေးနွေးပေးသွားတဲ့အကြောင်းအရာကောလူရည်ချုံလူရည်မုံများဖြစ်စေဖို့ဆိုတဲ့အကြောင်းအရာလေးပေါ်မှာဆွေးနွေးပေးသွားတာဖြစ်ပါတယ်။လူရည်ချုံလူရည်မုံဖြစ်စေဖို့အတွက်ပထမဆုံးလူရည်ချုံဆိုတာဘာလဲ။လူရည်ချုံလူရည်မုံဆိုတာဘာလဲဆိုရဲဆိုတဲ့အဓိပ္ပာယ်လေးတွေကိုပြောပြပေးသွားတာဖြစ်ပါတယ်။ကျမပြောပြပေးသွားတဲ့အဓိပ္ပာယ်လေးတွေကိုလူငယ်တွေအနေနဲ့သိရှိပြီးတော့ကိုယ်နိုင်ငံအတွက်အကျိုးပြုနိုင်တဲ့ရန်သာလေးတွေဖြစ်အောင်လို့ရည်ရွယ်ပြီးတော့ပြောပြပေးသွားတာပဲဖြစ်ပါတယ်။လူရည်ကြုံလူရည်မုံဆိုတာလူတော်ကိုပြောတာလူကောင်းကိုပြောတာပြီးရင်အချင်းစာရိတ်သားကောင်းရမယ်။စာတတ်ယုံနဲ့မပီးဘူး။နိုင်ငံအတွက်အကျိုးပြုနိုင်မဲ့လူငယ်တွေဖြစ်အောင်ကြိုးစားရမယ်။ဒီလိုအပ်ချက်လေးတွေကိုသိပြီးတော့အကောင်းဆုံးပြုပြင်နိုင်မယ်ဆိုလို့ရှိရင်ကျမရဲ့ဆွေးနွေးမှုကလေးကလည်းပြည့်စုံသွားမယ်လို့ထင်ပါတယ်။လူငယ်ရဲ့အတွက်နိုင်ငံကိုအကျိုးပြုနိုင်တဲ့နိုင်ငံသားကောင်းတွေများဖြစ်အောင်ဆွေးနွေးပေးသွားရခြင်းဖြစ်ပါတယ်။အဲဒီနောက်တက်ရောက်လာတဲ့ကျောင်းသားကျောင်းသူများကတိလို့စီများကိုအပြာအလန်းမင်းများဆွေးနွေးခဲ့ကြရာစကားဝိုင်းတွင်ပါဝင်ဆင်းရဲသူများကပြန်လည်ရှင်းလင်းပြောကြားခဲ့ကြကြောင်းသိရပါတယ်။